Hello မင်္ဂလာပါ DBS မြန်မာနေပြန်ကြိုဆိုပါရစေအဲ့တော့ကျွန်တော်တို့2022ကတော့မကြခင်ရောက်တယ်မှာပေါ့နော်အဲ့တော့2022မှာကျွန်တော်တို့ online business တစ်ခုကို service ပေးရင်းနဲ့ဘယ်လိုစရမလဲဆိုတဲ့အကြောင်းကိုဒီဗီဒီယိုမှာကျွန်တော်အဆင့်၈ခုနဲ့ရှင်းပြမှာဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါကျွန်တော် DBS မြန်မာကတော့ကျွန်တော်တို့ online ငွေရှာနည်းတွေ YouTube marketing အကြောင်းတွေ digital marketing အကြောင်းတွေ content marketing အကြောင်းတွေကျွန်တော် finance အကြောင်းတွေဒါတွေကိုပုံမှန်တင်ဆက်နေတာဖြစ်တဲ့အတွက်မိတ်ဆွေကျွန်တော်တို့ channel ကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လေးကျွန်တော်လုပ်ခဲ့ပေးပါဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့မှကိုယ့်အတွက်အကျိုးရှိရဆိုလို့ရှိရင်လည်း like လေးပေးခဲ့လို့ရပါတယ်အဲ့တော့ကျွန်တော်တို့2022ခုနှစ်မှာကျွန်တော်တို့ online ကနေပြီးတော့ service business တစ်ခုကျွန်တော်တို့စရမယ်ပေါ့နော်အဲ့တော့ဘယ်လိုစရမလဲဘာတွေလုပ်ရမလဲဒါလေးတွေကိုကျွန်တော်ဒီမှာအဆင့်80နဲ့ကျွန်တော်ပြောထားပါမယ်အဲ့တော့ first step ပထမတစ်ဆင့်ကိုကျွန်တော်တို့ကြည့်မယ်ပထမတစ်ဆင့်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ရဲ့ brand ကိုကျွန်တော်တို့အရင်တည်ဆောက်ရမယ်ဆိုတော့ brand တည်ဆောက်တယ်ဆိုတဲ့နေရာမှာကျွန်တော်တို့က heavy brand ကြီးကျွန်တော်တို့တည်ဆောက်ဆရာမလိုဘူးအဓိကတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့တငယ်ချင်းတွေရှာမယ်အချင်းချင်း connection တွေလုပ်မယ် connect လုပ်မယ်ပြီးရင်ကျွန်တော်တို့ရဲ့ content တွေကိုကျွန်တော်တို့က free တင်ထားမယ်အခုမိတ်ဆွေကြည့်နေတဲ့ကျွန်တော်တို့ရဲ့ channel လိုမျိုးပေါ့နော်ဗီဒီယိုတွေတင်ထားမယ် content တွေစားနဲ့ရေးတာပဲဖြစ်ဖြစ်ကျွန်တော်တို့တင်ထားမယ်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့ audience ကျွန်တော်တို့ရဲ့ friends ကျွန်တော်တို့ရဲ့ community ကိုစပြီးတော့တည်ဆောက်ရမယ်ကျွန်တော်တို့ Facebook group တွေရှိမယ်အဲ့ထက်မှာအခက်အခဲတွေ့နေတဲ့လူတွေရှိမယ်ဒါတွေကိုကျွန်တော်တို့တည်တလောက်ဝင်ပြီးတော့ပြောပေးတာမျိုးအဲ့နီးနဲ့ကျွန်တော်တို့ရဲ့ brand ကိုစပြီးတော့တည်ဆောက်တင်တယ်ပြီးရင်အဆင့်နှစ်မှာကျွန်တော်တို့တစ်ချက်စဉ်းစားရမှာတခုရှိတယ်ခဏကကျွန်တော်တို့ content တွေတင်နေတယ်ကျွန်တော်တို့ video တွေတင်နေရဆိုတဲ့နေရာမှာကျွန်တော်တို့ကငွေရှာဖို့ကြီးပဲမဟုတ်ဘူးကျွန်တော်တို့ကလူတွေကိုအကူအညီပေးတဲ့လူတွေအတွက်ကိုတန်ဖိုးရှိတဲ့ value ပေးနိုင်တဲ့ content တွေကိုကျွန်တော်တို့ကတင်ထားFacebook group တွေထဲမှာကျွန်တော်တို့မေးရလေးတွေဝင်ပြီးတော့ဖြေပေးတယ်ဆိုတာလည်းအဲ့ဒီဘောနဲ့တူတူပဲကျွန်တော်တို့ကလူတွေကိုကူညီနေတယ်သူတို့လိုချင်တဲ့အဖြေကိုကျွန်တော်တို့ကပေးတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးအရင်ဆုံးဖြစ်အောင်ကျွန်တော်တို့လုပ်ရမယ် valuable content တွေကို free တင်ထားတဲ့ပုံစံမျိုးကျွန်တော်တို့တွားရမယ်ပေါ့နော်ဒါကကျွန်တော်အကြံပေးခြင်းတဲ့ဟာပေါ့အဲ့တော့ကျွန်တော်တို့က content တွေကို free ပေးမထားဘူးကျွန်တော်တို့ content တွေကို value ကောင်းတဲ့ content တွေကျွန်တော်တို့ပေးမထားဘူးဆိုလို့ရှိရင်ကျွန်တော်တို့ဘယ်လောက်တော်တယ်ကျွန်တော်တို့ဘယ်နေရာမှာကျွန်တော်တို့သိနေတယ်ဆိုတာကိုလူတွေမသိနိုင်ဘူးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်သတိထားရမယ်နောက် step 3ကတော့ကျွန်တော်တို့ဘယ် market ကိုကျွန်တော်တို့ဝင်မှာလဲဆိုတော့စဉ်းစားရမယ်။ကျွန်တော်တို့ဆိုလို့ရှိရင် online business အကြောင်းတွေကျွန်တော်တို့ YouTuber တွေကိုကျွန်တော် YouTube မှာအောင်မြင်အောင်ကျွန်တော်တို့လုပ်ပေးတဲ့အကြောင်းတွေအဲဆိုအဲ့ market ထဲကိုကျွန်တော်တို့ကဝင်နေပေါ့နော်။ဆိုတော့မိတ်ဆွေကဘယ် market ကိုဝင်မှာလဲဘယ်သူတွေကိုမိတ်ဆွေကကိုညီမှာလဲမိတ်ဆွေရဲ့ service ကိုဘယ်သူကဝင်မှာလဲဒါတွေကိုကျွန်တော်တို့ကြိုပြီးတော့စဉ်းစားထားရမယ်။ဒါ step 3 step 4 monetizable scale တစ်ခုကိုမိတ်ဆွေလမ်းလုပ်ရမယ်။ဆိုတော့ monetizable scale ဆိုတာကျွန်တော်တို့မှာပညာရပ်တစ်ခုရှိမယ်။အဲ့ဒီပညာရပ်ကိုလူတွေကပတ်စံပေးဖို့လိုတယ်။ကျွန်တော်တို့တက်တဲ့ဟာကိုလူတွေကပတ်စံပေးမှကျွန်တော်တို့ကသူတို့ကို business တစ်ခုအနေနဲ့ဆက်ပြီးတော့ run လုပ်ရမှာပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့တက်ထားတာဒီကျွန်တော်တက်ထားတာပဲရှိတယ်ဘယ်သူမှပတ်စံပေးမဲ့လူမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ဆက်ပြီးတော့ business တစ်ခုအနေနဲ့ကျွန်တော်တို့သွားလို့မရဘူးကျွန်တော်ဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော် scale တစ်ခုကို land လုပ်ရမယ်အဲ့ scale ဒီကျွန်တော် business တစ်ခုဖြစ်ရအောင်သွားနိုင်တဲ့ scale မျိုးဖြစ်ရမယ်ဥပမာဆိုပါစို့မိတ်ဆွေကထားပါ YouTuber တွေကိုကူညီနေတယ်ဆိုလို့ရှိရင်မိတ်ဆွေ YouTuber တွေဘာလိုအပ်မလဲစဉ်းစားကြည့်လို့ရတယ်ဥပမာ video editing လိုအပ်မှာပဲအဲ့တော့ video editing scale ကိုမိတ်ဆွေ land လုပ်မလားဒါမှမဟုတ် content writing skills ကိုမိတ်ဆွေလမ်းလုံးမလားဒါမှမဟုတ် YouTuber တွေ view တက်အောင်လုပ်ပေးတဲ့ SEO service လုပ်လို့ရမယ် SEO skills ကိုမိတ်ဆွေလမ်းလုံးမလားအဲ့လိုမျိုးကြိုက်တဲ့ဟာတစ်ခုကိုမိတ်ဆွေလမ်းလုံးလို့ရတယ်အဓိကတော့မိတ်ဆွေရဲ့လမ်းလို့တဲ့ skill ဒီကျွန်တော် business တစ်ခုအနေနဲ့ပြောင်းဖို့လိုတယ်နော်အဲ့တော့အရင်ဆုံးခုနကကျွန်တော်တို့ရွေးထားတဲ့ target market ရှိမယ်ဘယ် market ကိုမိတ်ဆွေဝင်ကျင်တာလဲအဲဝင်ကျင်တဲ့ market ထဲမှာသူတို့ဘာတွေလိုအပ်နေလဲဆိုတာကိုသိအောင်လုပ်ပြီးရင်အဲ့ဒီ skill တွေကိုမိတ်ဆွေလမ်းလုံးလို့ရအောင်အရင်စူးစမ်း Okay step 5 step 5ကတော့မိတ်ဆွေအဲ့ဒီပညာရပ်ကိုကျွမ်းကျင်ပါတယ်ဆိုတဲ့အကြောင်းကိုမိတ်ဆွေပြရမှာပေါ့အဲ့လိုပြရတဲ့အခါမှာမိတ်ဆွေဒီအရင်ဆုံးအခြားလူတွေကိုfree service လေးတွေစပြီးပေးကြည့်လို့ရတယ်ဥပမာမိတ်ဆွေသဘောကျတဲ့ YouTuber တယောက်ရှိမယ်သူ့ရဲ့ video ကိုမိတ်ဆွေလှမ်းပြီးတော့ကြည့်ပြီးတော့မှသူ့ကို live contact လုပ်လို့ရမယ်ပြီးရင်ကျွန်တော်မိတ်ဆွေရဲ့ video ကို free edit လုပ်ပေးပါမယ် Okay အဲ့တော့ free လုပ်ပေးခြင်းအပြင်ကိုယ့်ဘက်ကအချိန်ကုန်သွားတယ်ဟုတ်တယ်ဒါပေမဲ့မိတ်ဆွေရဲ့ဒီ scale ကိုကျွမ်းကျင်တယ်ဆိုတဲ့ဟာကိုလူတွေအများကြီးသိအောင်မှာမဟုတ်ဘူးအဲ့တော့လူတွေအများကြီးသိဖို့အတွက်ကိုမိတ်ဆွေကအရင်တော့ကိုယ့် scale ကိုအရင်ပြရမယ်အထူးသဖြင့်လူတွေသိသွားပြီဆိုလို့ရှိရင်တော့မှကျွန်တော်တို့ business တွေမိတ်ဆွေကိုခန့်မဲ့သူတွေမိတ်ဆွေကိုရဲ့ service ကိုဝယ်မဲ့သူတွေအဲ့လူတွေကအရင်ဆုံးမိတ်ဆွေကိုယုံကြည်ဖို့လိုတယ်အဲ့ဒီအတွက်မိတ်ဆွေဒီ service ကိုအရင်ဆုံး trial အနေနဲ့ free ပေးလို့ရတယ်ဗီဒီယိုတစ်ခုကျွန်တော်လုပ်ပေးမယ်အတန်ကျွန်တော်တစ်ပုတ်သွင်းပေးမယ်ဒါမှ content တစ်ပုတ် free ရေးပေးမယ်ဒါမျိုးပေးလို့ရတယ် free ပိတ်စိတ်ကြိုက်တယ်လို့သုံးလို့ရပါတယ်ဆိုပြီးပေးလိုက်လို့ရတယ်အဲ့ဒီနီးနဲ့မိတ်ဆွေစပြီးတော့မှကိုယ့်ရဲ့ဒီ connection ကိုစတည်ဆောက်လို့ရတယ်သူတို့ကမိတ်ဆွေစီကနေပြီးတော့ free တစ်ခေါက်ယူထားရဲဆိုလို့ရှိရင်မိတ်ဆွေနောက်တစ်ခေါက်မှာ
ပြီး chat လုပ်ဖို့သူတို့ကမ်းလှမ်းနေဆိုလို့ရှိရင်လည်းသူတို့ဘက်ကမိတ်ဆွေကိုအလုပ်အပ်ဖို့ဖြစ်နိုင်ချေပုံများတာပေါ့နော်အဲ့တော့အရင်ဆုံးကိုယ့်ရဲ့ scale ကိုလည်းတွေးရင်းနဲ့သူတို့နဲ့လည်းကျွန်တော်မိတ်ဆွေဖွဲ့ရင်းနဲ့ free တစ်ခုလေးတွေစီလိုက်ပြီးတော့ demo လေးတွေပေးကြည့်ပါပြီးရင် step 6ကကျတော့ကျွန်တော်တို့အဲ့ခုနက free ပေးထားတဲ့ service ကိုပိတ် service စပြောင်းတော့မယ်ဟုတ်ပြီသူတို့ပဲလမ်းပြီးတော့ okay video editing ကျွန်တော်လုပ်ပေးတာကောင်းလားကောင်းတယ်ဆိုလို့ရှိရင် video တစ်ပုဒ်ကိုကျွန်တော်ဘယ်လောက်ယူပါလဲကိုနောက် video တွေရောကိုစမ်းကြည့်ခြင်းသေးလားဒါမျိုးကျွန်တော်တို့စပြီးတော့freelance service ပုံစံမျိုးလေးစပြီးတော့တစ်ချက်လှမ်းပြီးတော့သူတို့ပြောပြလို့ရတယ် price ကကျွန်တော်တို့ဟိုခေါ်တဲ့ဈေးပေါ့နော်ဘယ်လောက်ပေးရမှာဆိုတဲ့ဈေးက reasonable ဖြစ်တယ်သူတို့တွေလည်းကြိုက်တယ်ဆိုလို့ရှိရင်လုံးမဲ့လူကများလိမ့်မယ်ဆိုတော့အဲ့ဒီနဲ့မိတ်ဆွေ first client တွေစရလိမ့်မယ်အဲ့ first client တွေကိုမိတ်ဆွေကဘာမှတုံးလို့ရဆိုလို့ရှိရင်ကိုယ့်ရဲ့ portfolio ထဲမှာလည်းတုံးလို့ရတယ်ဥပမာကျွန်တော်ဒီလူတွေကို video editing ကျွန်တော်လုပ်ပေးခဲ့ပါတယ်ဆိုတာမျိုးပြလို့ရလာတာပေါ့နော်ဆိုတော့အဲ့မှာစပြီးတော့မိတ်ဆွေစပြီးတော့ chat လုပ်လို့ရနိုင်ပြီ step 7ဆိုတော့အဲ့ဒီ service ကိုပုံမှန်အားဖြင့်ဆိုလို့ရှိရင် video တစ်ပုတ်နဲ့တွားနေမယ်ဆိုတော့ကျွန်တော်တို့ productize လုပ်ရမယ် productize လုပ်တယ်ဆိုတာဘာလဲဆိုလို့ရှိရင် package လုပ်တာပေါ့အဲ့တော့မိတ်ဆွေဟုတ်ပြီအခု video တစ်ခုကိုကျွန်တော်ဒီလောက်ယူရဲဒါပေမဲ့ video ၄ခုဆိုလို့ရှိရင်ဒီလောက်ပဲကျွန်တော်တို့ကြာအောင်ကျွန်တော်တို့လုပ်ပေးမယ် banner လုပ်လိုက်တာမျိုး content တစ်ပုတ်ကိုဒီလောက်ဒါပေမဲ့ content ကို10ခုယူမယ်ဆိုလို့ရှိရင်ဒီလောက်ကြာမယ် banner ရက်ကြာမယ်ပေါ့ okay အဲ့တော့အဲ့ဒါကိုမိတ်ဆွေက productize လုပ်တယ်လို့ခေါ်တာပေါ့မိတ်ဆွေဒီ service တော့ service ပဲဒါပေမဲ့အဲ့ service ကိုမိတ်ဆွေ product တစ်ခုအနေနဲ့ပေါင်းလိုက်တာပြီးရင်အဲ့ဒါကို product တစ်ခုအနေနဲ့ offer လုပ်တာ okay ဒါက productize လုပ်တာအဲ့တော့ productize လုပ်မှပဲမိတ်ဆွေအဆင်ပြေမယ်မဟုတ်လို့ရှိရင်တစ်ပုတ်ချင်းစီဆိုလို့ရှိရင်မိတ်ဆွေလည်းကျွန်တော် client ရတာဒီရတော့ရနေတယ်ဒါပေမဲ့တစ်ခုချင်းစီလုပ်နေရတာဆိုတော့နဲမှာပေါ့နော်နောက်ပိုင်းကျလို့ရှိရင်ကျွန်တော်ထပ်ပြီးတော့တိုးချဲတဲ့အချိန်မှာ productize လုပ်မထားလို့ရှိရင်မိတ်ဆွေတွားရတာအခက်အခဲဖြစ်မှာဘာ freelancer အနေနဲ့ပဲဖြစ်သွားလိမ့်မယ် business တစ်ခုအနေနဲ့တွားဖို့ခက်သွားမယ်အဲ့တော့အစတွေကကိုက business တစ်ခုအနေနဲ့တွားဖို့ရည်ရွယ်ပြီးတော့မှ productize လုပ်ထားတာပိုကောင်းတယ်နောက် step 8ကကျတော့တင်းတစ်ခုစောက်ပါအဲ့တော့မိတ်ဆွေဒီလူတစ်ယောက်တည်းကနေပြီးတော့ video editing ကိုကျွန်တော်လုပ်ပေးမယ်ဆိုလို့ရှိရင်အများကြီးလုပ်နိုင်မှာမဟုတ်ဘူး video editor တင်းတစ်ခုရှိမယ်ဆိုလို့ရှိရင်အများကြီးလုပ်လို့ရတယ်အဲ့ဒါဒီ basic စပြီးတော့စဉ်းစားလို့ရတယ်နောက် content ဆိုလည်းလို့ပဲ content တစ်ယောက်တည်းရေးမယ်ဆိုလို့ရှိရင်အများကြီးနေမှာမဟုတ် content တင်းတစ်ခုရှိမယ်ဆိုလို့ရှိရင်ကျွန်တော်အများကြီးလုပ်လို့ရတာအဲ့တော့အရင်ဆုံးကျွန်တော်တို့freelance တွေခေါ်လို့ရတယ် video editor freelance content freelance ဒါတွေကိုကျွန်တော်တို့ခေါ်လို့ရတယ်အဲ့ဒီလူတွေကိုကျွန်တော်တို့ကစပြီးတော့payment တစ်ခုပေးပြီးတော့မှကိုယ့်ဘက်ကနေအရင်စိုက်ထားပါတော့တကယ်လို့ကိုယ့်မှာ client ရှိရဆိုရင်စိုက်စရာမလိုဘူးပေါ့ဆိုတော့အဲ့လိုမျိုးတွေစပြီးလုပ်လို့ရမယ်ပြီးရင်တဖြည်းဖြည်းနဲ့တင်းကိုတိုးချဲ့ပြီးတော့မှကျွန်တော်တို့ online service business တစ်ခုဖြစ်အောင်ကျွန်တော်တို့လုပ်လို့ရနိုင်တယ်ပေါ့နော်ဆိုတော့ဒါကကျွန်တော်ပြောချင်တဲ့2022မှာ service business လုပ်လို့ရမယ်အဆင့်ဖြစ်ပါတယ်ဟုတ်ကဲ့ပါဒီပြီးအောင်ဒီဗီဒီယိုကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဒီဗီဒီယိုလေးကနေပြီးတော့အတွေ့အကြုံရရဆိုလို့ရှိရင်လည်းဒီဗီဒီယိုလေးကို like လေးပေးခဲ့လို့ရပါတယ်ကျွန်တော် DBSMYANMAR ကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လည်း subscribe လေးကျွန်တော်လုပ်ခဲ့ပေးပါနောက်ဗီဒီယိုမှာပြန်တွေ့မယ်နော်